အားလုံးပဲမင်္ဂလာပါခင်ဗျာ။ခொနေသားဒီအားလုံးစိတ်ကြမ်းမှရင်ကိုချင်တာချင်းနဲ့ပြည့်စုံကြပါလေလို့ဥစွာပထမဆုမွန်အောင်တောင်းပန်လိုက်ပါရခင်ဗျာ။ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ကျွန်တော်တို့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့တနင်္ဂနွေသားသမီးများအတွက်ဆရာကြီးကျော်စင်ဟင်းရဲ့2023ခုနှစ်တနစ်စာဆောင်းရဆောင်းရဟောစာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါရခင်ဗျာ။ဆရာကြီးကျော်စင်ဟင်းရဲ့ဒီဟောစာကြီးကိုနားမစင်ဘူးလား။ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe နေပြီးအားပေးသွားကြပါ။နောက်တင်မြဟောစာများအမြန်နာစင်နိုင်ရန်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတောင်းဝဲပြီးအောင်ချက်တော့ပြုပေးသွားကြပါခင်ဗျာ။ကျေးဇူးပြုပြီး like and share လေးလည်းလုပ်ပေးကြပါလို့လေးစားစွာပန်ကြလိုက်ပါနဲ့။ကျွန်တော်တို့ရဲ့ Thamishin ပရိသတ်ကြီးကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။အားလုံးပဲကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တနင်္ဂနွေသားသမီးများအတွက်2023ခုနှစ်အတွက်တနေ့ဒါဆောင်းရဆောင်းရအထူးဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ပြီးသွားကြပါအောင်ခင်ဗျာအခုလာမဲ့2023ခုနှစ်တနေ့ဒါကာလမှာတွေ့ကြုံရမယ်တနင်္ဂနွေသားသမီးတို့ရဲ့ကံကြမ္မာကိုစတင်ဖော်ကြားပေးမှာဖြစ်ပါတယ်အဲ2023တနေ့ဒါကံကြမ္မာမှာတနင်္ဂနွေသားသမီးတို့သည်မိသားစုတွေနဲ့ပတ်သက်လို့ရှိရင်ตายာချမ်းမြေတွေပျော်ရွှင်စရာကောင်းသောမိသားစုဖြစ်သွားပါလိမ့်မယ်အလှည့်အပြောင်းတွေကံကြမ္မာအလှည့်အပြောင်းတွေကြုံတွေ့ရပါလိမ့်မယ်မိမိကျိုးဆွေးရာသူများကျိုးဆွေးရာမကဘဲနဲ့ကိုယ့်ရဲ့ဘဝမှာကိုယ့်ရဲ့စိတ်တိုင်းကြအဲ့လိုဟာမျိုးတွေဘဝမှာရှင်သန်နိုင်တာရည်တည်နိုင်တာလောက်ကိုင်းနိုင်တာတွေတမြတ်တာမှာကြုံတွေ့ရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးတို့သည်2023တမြတ်တာကာလမှာကံကြမ္မာအလှည့်အပြောင်းတွေနဲ့ကျင်းတွေကိုကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေရှောင်းရံရှောင်းရံကတော့တောတောင်နဲ့ပတ်သက်တဲ့နေရာတွေရေချားမြေချားသွားတာတွေအဲ့လိုနေရာမျိုးတွေကိုရှောင်းတင်ပါတယ်ရက်ဝေးမြေချားနဲ့တွဲဖက်ပြီးတော့လောက်ကင်နဲ့အလောက်ကင်လုပ်ငန်းကိန်းများနေနဲ့ပတ်သက်ပြီးတနင်္ဂနွေသားသမီးတွေလာမဲ့တစ်နှစ်တာမှာတည်တည်ချာချာစဉ်းစားချင့်ချိန်ဖို့လိုပါတယ်လောဘကြီးပြီးတော့အလုပ်လုပ်တာမျိုးတွေမလုပ်တင်ပါဘူးမဆုံးဖြတ်တင်ပါဘူးကျမ်းမာရေးနဲ့ပတ်သက်လို့ရောကျမ်းမာရေးနဲ့ပတ်သက်လို့ကတော့တနင်္ဂနွေသားသမီးလာမဲ့2023ခုနှစ်မှာအစာအိမ်နဲ့ပတ်သက်တဲ့ယောဂနောက်တစ်ခုကသွေးထွက်အတန်ကိုဖြစ်တာနောက်တစ်ခုကအချို့အနောက်ခံရတာအဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်ပြီးရုံးမြေကလားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကိုအထူးဂရုစိုက်ရှောင်တင်ပါတယ်အဲ့ဒါလိုဟာမျိုးဖြစ်မဲ့အန္တရာယ်တွေနဲ့ပတ်သက်လို့ရှိရင်ကိုကဝီဝီရှောင်တင်ပါတယ်စဉ်းစားချင်းချင်းပြီးတော့မှနေတိုင်းလုံတဲ့ဝါတဲ့ပြောတဲ့ဆိုတဲ့အဲ့ဒါလိုဟာမျိုးတွေပေါ့နော်အဲ့ဒါအရေးကြီးဆုံးချက်ပါပဲဒါကကျမရေးနဲ့ပတ်သက်ပြီးအဲ့တော့ပညာရေးနဲ့ပတ်သက်တော့လို့ရှိရင်လည်းလာမယ့်နှစ်ကတော့တနင်္ဂနွေသားသမီးတွေအဖို့အင်မတန်ထူးခြားတဲ့ပြောင်းလဲမှုတွေကြုံပေးရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးများပညာရေးနဲ့ပတ်သက်ပြီးလို့ရှိရင်ပို့ပြီးတော့စိတ်ချမ်းသာစရာတွေကြုံမယ်ပို့ပြီးတော့ကံကောင်းတာတွေနဲ့ကြုံပေးရလိမ့်မယ်ကိုယ့်ရဲ့ရည်ဝဲချက်ရည်မှန်းချက်တွေအထမြောက်ပြီးတော့ထူးထူးခြားခြားပြောင်းလဲမှုတွေကြုံပေးရပါလိမ့်မယ်အဲ့တော့ဒေါသတန်ရန်လိုတန်တွေနဲ့ကိုယ့်ရဲ့အောင်မြင်မှုအတွက်ကိုအဲ့ဓာတွေမပါဘဲနဲ့ဒီဒီလေးလေးချူချူသာသာပြောဆိုဆက်ဆံမယ်ဆိုလို့ရှင်တော့ပညာရေးနဲ့ပတ်သက်ပြီးလို့ရှင်အင်မတန်ကံကောင်းမွန်တော့မှာဖြစ်ပါပဲအဲ့တော့ချစ်ချင်းမေတ္တာတွေနဲ့ပတ်သက်ပြီးတစ်နှစ်တာကာလမှာဆိုလို့ရှင်တော့လန်သွားရင်မမြော်လင်းနဲ့တွေ့တာအဝေးတနေရာကလူတွေနဲ့မေတ္တာရေးရတဲ့နဲ့ပတ်သက်ပြီးစုံစည်းရတဲ့အဲ့ဒီလိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ရင်ရထားနဲ့ပတ်သက်ပြီးတွာလာမှုနဲ့ပတ်သက်လို့ရှင်ရောလာမဲ့တစ်နှစ်တာကာလမှာအဲ့တော့ဘလို့ဆူဆူဝါးဝါဘလို့အန္တရာယ်မျိုးမှမကြောက်ပါဘူးအဲ့တော့ငယ်ရတဲ့သူများဖို့ကတော့စီးနဲ့ကန်းနဲ့ကြက်ကြံနာနာရင်ရထားကိုအသုံးချတာမျိုးတွေအကြံပေးခြင်းပါတယ်အသက်ကြီးတဲ့သူများဖို့ကတော့ဘာအန္တရာယ်မှမရှိပါဘူးအဲအဲ့ဒီလိုဟာမျိုးလောက်ပဲပြထားပါတယ်နောက်ထပ်လာမယ့်နှစ်လိုဟာမျိုးမှာတနင်္ဂနွေသားသမီးတွေများသောအားဖြင့်ရင်ထဲမှာဘာတွေတွေးတောရမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအထမမြောက်မှာလမ်းစာပြောင်းမှာစသည်အားဖြင့်အဲ့ဒီလိုဟာမျိုးတွေစိုးရင်ပူပန်မှုတွေများတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့မျောလင့်တောက်တာရည်မှန်းချက်ကတော့ဘေးကျန်တဲ့ချက်အချက်တွေနဲ့လာမယ့်တစ်နှစ်တာမှာလုံးဝမကြုံကြဘူးအခက်ခဲပေါင်းများစွာကနေပြီးတော့ကြော်ပြနိုင်ဖို့အေးချမ်းတော်ဘဝမှာနေထိုင်နိုင်ဖို့တွေကိုပဲလာမယ့်နှစ်ဖို့မျောလဲတောင်းတနေပါလေအဲ့တော့လာမယ့်နှစ်မှာတနင်္ဂနွေသားသမီးတွေမမျောလင်ပဲဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ငွေကြေးတဲ့ပတ်သက်တဲ့ကိစ္စတွေလွယ်လွယ်ရတဲ့ကိစ္စလွယ်လွယ်ပြီးလိုက်တဲ့ကိစ္စတွေကြောင့်စိတ်ညစ်စရာတွေကြုံတွေ့ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဒါကမမျောလင်ပဲ
တနင်္ဂနွေသားသမီးတွေလာမယ့်နှစ်မှာကြုံတွေ့ရမယ်ကံကြမ္မာပါပဲစိတ်ညစ်စရာတွေလာမယ့်နှစ်မှာဘာတွေကြုံမလဲမိသားစုတွေနဲ့ပတ်သက်လို့ရှိရင်တဝဲတပြားစီဖြစ်တဲ့ကိစ္စဆွေမျိုးသားချင်းညီကိုမောင်နှမတွေကိုငဲ့ညာရတဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တဲ့ကိုကိုနဲ့ကောင်းစားပြီးတော့ကြံတဲ့လူတွေဒုက္ခရောက်တဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကတနင်္ဂနွေသားသမီးမျိုးတို့ဖို့ပေါ့နော်အဲ့တော့အိမ်တော်ရှင်တနည်းတွေသားသမီးတွေလာမယ့်နှစ်တနည်းတာမှာဘာလို့ဟာမျိုးတွေဂျုံတွေ့ရမလဲဆိုလို့ရှင်တော့အိမ်တော်ရေးမှာတကြက်ကြက်ဖြစ်တတ်ပါတယ်အဲ့တော့အဆင်မပြေမှုတွေဂျုံတွေ့ရတတ်တဲ့ဘေးကတောင်းရင်ချင်းကလူတွေသွေးသွေးစကားကြောင့်နားယောင်ပြီးတော့အိမ်တော်ရေးမှာအဆင်မပြေမှုတွေဂျုံတွေ့ရတတ်ပါတယ်လာမယ့်တနည်းတာကာလမှာတနည်းတွေသားသမီးတွေအငြင်းကဲ့တွေအားလုံးပြေပျောက်ပြီးကောင်းကျိုးချမ်းသာရရှိဖို့နေဟကြသွားတဲ့လူတွေရဲ့ passwordနံပါတ်ပေါ့နော်အဲ့ဒါလိုဟာမျိုးတွေကနံပါတ်ကလေးတွေရနေပြီးတော့ကိုယ်အထောက်အကူပြုတာမျိုးအဲ့ဒါလိုဟာမျိုးတွေဂျုံပြရအဲ့တော့ငယ်ငယ်ရချားသွားတဲ့လူတွေကိုအဝေးတနေရာသွားတဲ့လူငယ်ငယ်ရချားသွားတဲ့လူတွေကိုခရီးစေးလှူပေးတာမျိုးတက်နေသမျှပံမိုးကူညီပေးတာမျိုးတွေလုပ်လိုက်မယ်ဆိုလို့ရှင်တော့လာမယ့်နှစ်တနည်းတာမှာတနည်းတွေသားသမီးတွေကံညှက်ခဲ့ပြီးအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့လာမယ့်တနည်းတာမှာထီဝါဒနာပါလို့ထီထိုးခြင်းတဲ့သူတွေကတော့ခရီးသွားမဲ့သူရဲ့ယထာလက်မှတ်ကာလက်မှတ်အဲ့ဒါလို့ဟာမျိုးမှာနံပါတ်တွေရှိတယ်အဲ့ဒီနံပါတ်တွေကကိုယ့်ကိုအကျိုးပြုပါလိမ့်မယ်နိုင်ငံရေးချသွားတဲ့သူတွေစီမှာလည်းဒါကိုယ်လုပ်လို့ရတယ်ပေါ့နော်အဲ့တော့ဗီဇာနံပါတ်တို့နောက်ပြီးလေရင်နံပါတ်တို့လေရင်လက်မှတ်တို့အဲ့ဒါလို့ဟာမျိုးတွေမှာကဏ္ဍတွေရှိပါတယ်အဲ့ဒီကဏ္ဍတွေကိုအတိတ်ကောက်ချင်းအဖြစ်လာမယ့်တနည်းတာမှာကံပွင့်စံပွင့်လက်ပွင့်ပါလိမ့်မယ်တဲ့ဗျာ